မင်္ဂလာပါကျွန်တော်နာမည်ရောဘတ်လက်ပါညီမနာမည်ကခန့်ညာလက်ဟုတ်ခေါ်ပါတယ်ဟုတ်ကဲ့ပါဆိုရင်ကိုအခုကြည့်နေသူတွေအတွက် introduction ပေးလို့ရလားရဟုတ်မင်္ဂလာပါကျွန်တော်နာမည်ရောဘတ်ရော့ဘလို့ပဲခေါ်နေပါတယ်ဟုတ်ပါပြီကိုကဒီ America မှာ undergrad or grad education တက်ခဲ့လို့သိရပါတယ်เนาะအဲ့တော့ဒီ America မှာ Orchestra College မှာ bachelor degree ရခဲ့တယ်အဲ့တော့ St. Ambrose University ကနေပြီးတော့ master degree လည်း ရခဲ့တယ်အဲ့တော့ကြောင်းလျှောက်တဲ့ခံမှာပေါ့နော်ဘလို့အခက်ခဲတယ်လို့ယင်ဆိုင်ခဲ့ရလဲနောက်ကျွန်တော်တို့ခေတ်တုန်းကအင်တာနက်ကအခုခေတ်လိုမျိုးဟိုလူတိုင်းရှိရခင်မဟုတ်ဘူးဆိုတော့ပထမဆုံးကကျွန်တော်အိမ်မှာအင်တာနက်မရှိဘူးကျောင်းစားချောက်ဝင်တော့အဲ့တော့ကြာအင်တာနက်ဆိုင်ကိုသွားတာပေါ့နော်အင်တာနက်ဆိုင်ဂိမ်းဆိုင်ပေါ့ဗျာပြောမယ်ဆိုလို့ရှိရင်အဲ့လိုသွားပြီးတော့ကိုတက်
down at the outside, you loop away, eight at ten, you know, that care. The American Piazu, Pinya Eason in the American Piazu, the college, you know, trying to win she or Americans and all the time. I got that or John Domes or Sajo, American Piazu, Lavu, you just see me, I love Jim Ho, you know, Australia in Toa, yeah. Balonzo, the Ganical Nole, Australia Toa, do a Toa, single Toa, do a Toa, American Piazu Toa, do a Toa, eight, you know. ကျွန်တော်ဆောင်းဝဲဖြည့်ပြီးတော့အစီတီဆောင်းဝဲဖြည့်တော့ကျွန်တော်အမကကောင်းနေတာပဲအရင်အကောင်းလေးမဟုတ်ဘူးအဲ့ခါကျတော့ကျွန်တော်စိတ်ထဲမှာဟိုကကျွန်တော်ဒီပညာသင်ဆုရခြင်းမှာရမှာပေါ့နော်ပြီးရဲ့ခါကျရင်ကျွန်တော်မြန်မာပြည်မှာလည်းစေးကြောင်းကိုကျွန်တော်ဟိုတက်လာကျွန်တော်တက်ခဲ့တယ်ကျွန်တော်တက်ပြီးတော့မှကျွန်တော်သဘောမကျဘူးဗျာသဘောမကျဘူးကျွန်တော်လူချင်းနဲ့ပညာရေးစနစ်မဟုတ်ဘူးပ
ပညာရေးစနစ်မဟုတ်တဲ့တက္ကသိုလ်မှာကျွန်တော်မတက်ချင်ဘူးမတက်ချင်တဲ့အတွက်ကျွန်တော်နိုင်ငံခြားကိုသွားကျင်ပြီးဟိုအမေရိကန်ပြည်သူကကြောင်းလျှောက်တာကလည်းဟိုမသေးချာဘူးဆောင်ဝဲအမတ်ကသိအကောင်းကြီးမဟုတ်ဘူးပေါ့နော်ကောင်းပေမဲ့အရင်အကောင်းကြီးမဟုတ်ဘူးအဲ့ခါကျတော့ကျွန်တော်ညီမပြေသွားရင်ပြီးရောဆိုပြီးကျွန်တော်ဩစတြေးလျကိုကျွန်တော်သွားမယ်ပေါ့နော်ဗီဇာပြန်ချောက် ready ပဲအဲမသွားခင်တရက်အလိုပါကျွန်တော်အမေရိကကျောင်းကျွန်တော် scholarship ပေးရောစာရောက်လာတယ်ဟာအဲ့ခါကျတော့ကျွန်တော်စစ်သားပေါ့ဟာဟိုအမေရိကသွားမယ်ဆိုလို့ရှိရင် August 5သွားမှာပေါ့နော်ချိန်နေတော့တနေ့ပေါ့ဟိုဩစတြေးလျကျဗလက်ရှင်သွားတော့ပေါ့အဲ့ကျတော့မထူးဆိုပြီးအဲ့ဩစတြေးလျမှာကျွန်တော်တောင်းတက်မယ်ဆိုပြီးသွားတာဒါပေမဲ့ဩစတြေးလျမှာကျွန်တော်တက္ကသိုလ်ဆက်တက်ရမှာမဟုတ်ဘူးကျွန်တော်ကGreat Trail လို့မျိုး foundation ပေါ့နော် Trinity College University of Melbourne foundation အောင်ကျွန်တော်သွားတက်တယ်။သွားတက်တဲ့ခါကျတော့ကျွန်တော်က American ပြည်အောင်စုဟိုလာကျင်တယ်။ငါကလည်းစိတ်ရှိပြီးသားဆိုတော့ကျွန်တော်စိတ်ထဲမှာငါပြောင်းသွားပြီပေါ့နော် Australia ကသွားရဆိုတော့ဒီမြန်မာပြည်မှာတနစ်မနေကျွန်တော်သွားတာပေါ့။အဲ့ခါကျတော့ကျွန်တော် Australia သွားတဲ့ခါကျတော့ကျွန်တော်တော့ဒါတော်တော်ပျော်ဖို့ကောင်းတယ်။ဘာလို့လဲဆိုတော့တကယ်ချင်းနေပြရဲကျွန်တော်ရခဲ့တယ်သိရမှာအထူးသဖြင့် ASEAN နိုင်ငံတွေနဲ့တကယ်ချင်းနေပေါ့ Indonesia MalaysiaSingapore ပြီးတော့ဒီဟိုအော်စတြေးလျမြို့ကနေလည်းကျွန်တော်ခင်ခဲ့ရောအဲကျွန်တော်အော်စတြေးလျမှာကျွန်တော်တနည်းတက်ပြီးတော့ကျွန်တော်ပြောရကျွန်တော်ဒီအမေရိကသွားပါပဲဒါကျွန်တော်ဒါတက်တယ်ဆို credit device လည်းကျွန်တော်ပြောင်းရမလို့အမေရိကမှာကျွန်တော်တက်ကနေပြတ်တက်ရမှာပညာရှင်သူကရတာဆိုတော့အဲ့ဒါလည်းကျွန်တော်အော်စတြေးလျမှာ6လ10လပေါ့နော်နေပြီးတော့ကျွန်တော် American ပြည်အောင်သူ့ကိုကျွန်တော်ပြန်လာပြီးတော့ဟို college ဆက်တက်တယ်ပေါ့တခုကောင်းသွားတာဟိုအော်စတြေးလျနေတော့ဒါအင်္ဂလန်နိုင်ငံ18နှစ်ပဲရှိသေးတယ်အဲ့တော့ကျွန်တော်တယောက်တည်းနေလို့မရသေးတော့host family လို့ခေါ်ရတယ်ဒီကျွန်တော်ဟိုထိမ့်သိမ့်ပြရဲ့ဟို session နဲ့မပြည့်သေးတဲ့အတွက်ကလေးပေါ့နော်လူကြီးမဟုတ်တဲ့အတွက်ဒီ host family ဆိုပြီးဟိုမျိုးကံမိသားစုနဲ့ကျွန်တော်နေရတယ်နေရတဲ့ခါကျတော့ကျွန်တော်အဲ့မှာဟိုအင်္ဂလန်နိုင်ငံပိုင်းဖြစ်တာပေါ့ဗျာပထမဆုံးနိုင်ငံသားသွားတဲ့လူတိုင်းဖြစ်တာပဲဟုတ်တယ်ပေါ့ဒါပေမဲ့အဲ့မှာကျွန်တော်အလေးချင်းရပါဘူးအဲ့တော့ America လာလာကျွန်တော်ဘာမှဖြစ်တော့အဲ့လိုဖြစ်သွားတယ်အကြောင်းချက်တာအဓိကကတော့ internet ပေါ့နော် internet ရဲ့နောက်ပြီးတော့အဲ့တော့ကလည်းတရင်ချက်လက်ကလည်းအခုခေတ်လို့မဟုတ်သေးတော့ဟို liberal arts college နဲ့ဒီရိုးရိုးပုံပန် college ပြပါတယ်တိတ်နားမလဲဘူးအပညာသင်သူပေးရဲ့အကြောင်းရှိရဲ့ကြည့်လိုက်တယ်အကြောင်း၈ကျောင်း၆တယ်နှစ်ကျောင်းပဲကျွန်တော်ပညာသင်သူပြန်လာပေးရဲ့အဲ့ထဲမှာဟိုပုံများပေးရဲ့အကြောင်းကျွန်တော်ရွေးလိုက်တာပေါ့နော်ဟိုနေရာပိုင်းလဲကျွန်တော်အဲ့လောက်ကြီးမကြည့်ပြဘူးကြည့်ပြတာကတော့ဟိုကျွန်တော်အမေရိကန်မှာပုံပန်သူများကြီးကဒီ east coast ပေါ့ဒါမှမဟုတ် west coast အရှေ့နဲ့အနောက်ကိုဒီကမ်းခြေတွေသွားတာပေါ့နော်အခုကနယူးယောက်မှာဒါပဲအဲ့ဒီအချိန်တော့ကျွန်တော်ကဟာဒီMark Twain ရဲ့ Adventure of Huckleberry Finn အဲ့လိုမျိုးစာအုပ်တွေကျွန်တော်ဖတ်ပြီးတော့ကျွန်တော်ဒီ Mississippi ဒီမြို့ပေါ့နော် Mississippi မြို့တော့မဟုတ်ပါဘူးဒီမြစ်ပေါ့ Mississippi မြစ်အဲဒီ America ရဲ့အသင်းနှလုံးနေရာလို့ခေါ်ရ Heartland ပေါ့ Midwest လို့ခေါ်ပြီးနေကျွန်တော်သွားကြည့်တဲ့အနေရှိရယ်ဘာလို့လဲဆိုတော့
ကျွန်တော်အောစွေးမှာနေတော့ကမဲဘုံမှာကျွန်တော်နေတယ်မြို့ကြီးမှာကျွန်တော်နေတယ်ကျွန်တော်ပေါင်းတဲ့တကယ်ချင်းတွေကလည်းဒီမြို့ပေါ်ကနိုင်ငံသူကလူတွေပဲအဲ့ခါကျတော့ဒီအမေရိကန်ပြည်တော်စုမှာကျွန်တော်ကဒီအတွေ့အကြုံမတူတဲ့အတွေ့အကြုံတွေတခုကျွန်တော်ရကြတာပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ဒီဟို Midwest ပေါ်ဒီအမေရိကရဲ့အနောက်အလယ်ပြည်နယ်ပိုင်းပေါ့အဲ့ဘက်ကိုသွားတယ်သွားတဲ့ခါကျတော့ဒီအဲ့ဘက်ကကျတော့ဒီမြို့ကြီးတွေလုံးဝတခြားစီပဲဘာလို့ဆိုအများစုကဟိုชิคาโกမြို့ပါပဲအကြီးဆုံးကိုကျွန်တော်တကယ်ချင်းမိတ်ဆွေပေါင်းစင်အများစုကလည်းဒီတဲ့ဓမ္မသားသမီးတွေများတယ်ဒါမှမဟုတ်လည်းဒီမြို့ဘယ်လိုပြောဆပ်ဘပ်လို့ခေါ်တော့ဘောနော်ဒီမြို့အပြင်နေရဒီလိုမိသားစုတွေနေတဲ့နေရာပေါ့စိတ်ငြိမ်နေပြက်ကွက်အဲ့လိုကဒီဘယ်လိုငယ်ရလူတွေအဲ့လိုလူတွေပဲလားအများပုံလေးကကြောင်ဖြစ်တော့ကကြောင်လူတွေနေနေရတယ်ပါဘောနော်အဲ့ဒါကျွန်တော်ကြောင်တွေ့ကြုံပါတော့အဲ့ဒါပါပဲတိတ်တူတူတူတော့မရှိဘူးဟုတ်ပါပြီ။ကိုကနာချက်ပြောရမှာပေါ့နော်။ဒီ scholarship နှစ်ကြောင်းပဲဆိုတော့ကိုကဒီကိုတက်ခဲ့တဲ့ Augustine College မှာ scholarship ကိုပေါ့နော်။ $1,000ရခဲ့တယ်။အဲ့တော့နောက်ပြီးတော့ Saint Paul's University မှာကို master တက်တော့ရတယ်$1,000 scholarship ရခဲ့ပေါ့နော်။အဲ့တော့ကိုလိုညုံညီမနိုင်ငံနဲ့ပြီးတော့ဒီကိုကျောင်းသားတက်ချင်တဲ့ကျောင်းသားတယောက်အနေနဲ့ခုနပြောတဲ့ scholarship တွေရဖို့အတွက်ဘာလိုလဲ။အဲ့တော့နံပါတ်1အချက်ကတော့ဟို scholarship လိုချင်တယ်ဆိုရင် scholarship ကြောင့်နားလေဘူးလို့တော့ဗောနော်ဟို scholarship ရချင်တယ်ဆိုရင်ထိုင်ပြီးရချင်တယ် order လို့မရဘူး scholarship လိုချင်တယ်ဆိုချင်ဘလို့စံနှုန်းနေရ scholarship ပေးလဲကိုကဘာလိုအပ်လဲဆိုတာအရင်ဆုံးအနံပါတ်1အချက်ကဘာသူကိုတားလို့ချင်တယ်ဘာလို့အောင်လဲအဓိကခုခေတ်မှာ internet ကလည်းရှိတော့ဟိုဘာလို့အရင်ခေတ်ကဆိုလို့ရှိရင်ကိုတခုလုံးချင်တယ်မသိလို့ရှိရင်သူများလိုက်မင်းရခုခေတ်ကကိုလက်ဖွားမှန်ကိုကြိုက်တဲ့ဟာကိုရှာကြည့်လို့ရတယ်ကိုဆုံးဖြတ်ရအောင်ဗောနော်ကိုရရဲ့ဒီဟိုဟာရလက်ဒီပေါ်မူတည်ပြီးအဲ့အနေမှာတစ်ဆင့်ဟိုဒီဖြည်းဖြည်းရှောက်သွားတာဗောအဓိကကတော့ဟိုကိုရောင်းရတာပဲ scholarship ပေးမယ်ဆိုဟိုညီလေးလည်းလိုချင်တယ်ကိုလည်းလိုချင်တယ်တခြားလူလည်းလိုချင်တာပဲအဲ့လိုလိုချင်တဲ့လူတွေကမင်းဘာလို့ဒီ scholarship ပေးတယ်လဲကိုကို pitch တော့ရောင်းရအောင်ပြန်လို့ပြောရဲဆိုလို့ရှိရင်ရောင်းရအောင်အဲ့လိုကိုကိုရောင်းတက်ဒီကအဲ့ဒါဒီကြောက်ချက်တိုင်းမဟုတ်ဘဝမှာရေးကြည့်တယ်ကိုဘောင်းလုံးဆိုတော့လောကကြီးကအမြဲပြိုင်နေရတယ်တကယ်ဟုတ်တယ်မလားအဲ့ခါကြလို့ရှိရင်ကိုကတားလို့ချင်းပြီးတော့ကိုကအဲ့ကိုပေးမဲ့လူကိုတန်ဖိုးပြန်မပေးနိုင်ဘူးဆိုလို့ရှိရင်အဲ့လူကအယူမလို့ကိုလိုချင်တာပေးပါလားဟုတ်တယ်မလားလောကကြီးကအပေးအယူဆိုရှိရတယ်လေအဲ့တော့ကိုကဘာပေးနိုင်လဲအဲ့ဒါကြောင့်မို့ကိုကဘာရတဲ့မလဲဆိုတော့ပြောတတ်ဒါဆိုရင်ကိုညီမနိုင်ငံအကြောင်းလာတခြင်းနဲ့လူငယ်အတွက်ကိုပြောတာကိုတိုင်းနာဖို့လိုအပ်မယ်လို့ထင်ပါတယ်เนาะကျွန်တော်နောက်တစ်ခုမင်းချင်တာကဒီအမေရိကမှာစတင်တဲ့ပုံစံပေါ့เนาะအဲတော့ကိုနောက်ဆုံးတက်ခဲ့တဲ့ဒီ information technology management မှာပေါ့เนาะဒီ master degree တက်တော့မှာကျောင်းမှာ grad level ဘယ်လိုစတင်လဲကျွန်တော်အမြင်ပြောရရင်တော့ကျွန်တော်ဟို undergrad ပေါ့เนาะကျွန်တော်ရဲ့ဘွဲကျူပေါ့ college တာလည်းလူနည်းနည်းလေးပဲဟို private public ကliberal art college ဆိုစာသင်ခန်းတစ်ခန်းကိုလူရောက်20 25ရောက်ပဲရှိတာသူများအကြောင်းတွေလို့ကြီးမဟုတ်ဘူးသိရပါအဲ့တော့ကျွန်တော် office မှာတက်ခဲ့တော့ university of melbourne မှာဒါဟို pre college staff တွေမှာလည်း lecture hall တစ်ခုဆိုလူရောက်100နဲ့ဟာရှိတာလေအဲ့ခါကျတော့ဟိုကျွန်တော်ကဒီ college တက်နေတာကျွန်တော်ကအကျင့်ရနေဒီဟိုစာသင်ခန်းအသေးစားပေါ့ကျွန်တော် master ဆုတဲ့ကျောင်းကလည်းအကြီးမဟုတ်ဘူးဒါပြောမယ်ဆိုလို့ရှိရင်သူကလည်းဒါ catholic university ပေါ့နော်အဲ့အနေမှာလည်းကျွန်တော်အဲ့ဒီတော့ကျွန်တော်အရင်ကောင်းပါလေတယောက်နဲ့သူကလည်းကြောက်သူကဘွဲလို့ဘွဲချုပ်တက်နေတော့ဆိုတော့ကျွန်တော်လည်းဝေးဝေးမသွားချင်တာလည်းအဲ့လိုနီးရနေတာတက်ခဲ့ရပါဘူးအဲ့တော့ကျောင်းစာတင်တဲ့ဟာကတော့တိတ်အကွာကြီးတော့မဟုတ်ဘူးဘာလို့လဲဆိုတော့ကျောင်းအပေးဆိုတော့လည်းစာတင်ခန်းတစ်ခန်းအလုံးရှိမှအယောက်တော့40 50ပေါ့တခုရှိရနိုင်ငံတကာကျောင်းသားတွေနည်းများအထူးသဖြင့်ဒီ Saudi Arabia ကျောင်းသားတွေ Saudi Arabia ဆိုတော့သူတို့ရဲ့ဟိုတန်ဖိုးတွေခံယူချက်တွေရင်းချင်းမှုတွေကဟိုဒီ American တန်ဖိုးရင်းချင်းမှုတွေကဟိုလူငယ်ပိုင်းကတော့တူတာပေါ့ဒါပေမဲ့ဘာသာရေးပိုင်းဆိုင်ရာဘာလို့ဆိုကျွန်တော်အတွက်ဒါဟိုတင်ယူစရာအချိန်ပေါ့နော်မိတ်ဆွေတွေလည်းကျွန်တော်ရခဲ့ပါတယ်တကယ်မသိလို့ရှိရင်သူ့လိုကိုလိုပါပဲမန္တလေးပြောလို့ရှိရင်လူကလူပဲတည်ရမလားဒါပေမဲ့တချို့ရင်ကျေးမှုတန်မိုးတွေကသူငင်းနေရလက်ခံလာရတဲ့အတွက်တချို့ဟာတွေကတော့ဒီကြားမာတို့ဒီတချို့နိုင်ငံရေးပိုင်းဆိုင်ရာတို့ဒီအထူးသဖြင့်ပြည်စနစ်တို့ဘာလို့ကဒါသူတို့အမြင်ကြားတာကျွန်တော်အတွက်ကစိတ်လုံစားချက်ကောင်းတယ်ပေါ့နော်ပြီးတော့စိတ်ဝင်စားချက်လည်းကောင်းတယ်အခြုံပြောရလို့ရှိရင်တော့ကျွန်တော်ကပြောမယ်ဆိုရင် college ပေါ့เนาะဒီဟိုဟာဘွဲကျုံနဲ့ဘွဲလုံနဲ့ဘွဲလုံကပူလို့ရကျွန်တော်စိတ်ထဲပါပေါ့เนาะဘာလို့ဆိုတော့ဘွဲကျုံတော့ဟိုငယ်လေးငယ်သေးရောစာအယုံသိမရောက်တာလည်းပါတယ်ပါပေါ့ဟိုဟာဘွဲလုံကြတော့အသက်လည်းနည်းနည်းကြီးသွားတဲ့ခါကျတော့ပို့ပြီးတော့အယုံဆိုင်ဖြစ်တာပေါ့เนาะဘာလို့ဆိုတော့ဝင်ဒီတိုင်းဖြစ်နေချင်လို့ရှိရင်ဒီဟာသိစာလုံးဝဖြစ်မယ်ပေါ့เนาะအဲ့ခါကျတော့ဟိုပို့လဲစာလဲနည်းနည်းပို့ focus လုပ်ပြီးရတယ်ဟိုအယုံဆိုင်ပြီးရပို့များတယ်ပေါ့အဲ့ခါကျတော့
ကျွန်တော်ဘွဲ့လို့အဲ့အတွေ့အကြုံကဘွဲ့ကြိုထက်စာရင်ဟိုမတူဘူးပေါ့နော်ဒါပေမဲ့သူကလည်းသူတော့စိတ်ဝင်စားချက်ကောင်းတယ်လို့ကျွန်တော်ပြောမှာဟုတ်ပါပြီအဲ့တော့ကိုခုနကပြောခဲ့ရပါတော့ပို့ပြီး focus ရှိခဲ့ပါအဲ့တော့ကို grad level တော့ကဘယ်လိုစာလုပ်ခဲ့လဲကျွန်တော်အဲ့တော့အလုပ်လုပ်တယ်အလုပ်လုပ်တယ်ဆိုတော့ကျွန်တော်ဒီ credit union လို့ခေါ်တယ် credit union ဆိုတာဒီဘယ်လိုချင်းပြောလို့ရှိရင်ဘဏ်အသေးစားလေးလို့ပေါ့နော်ဒါပေမဲ့သူတို့ကအမြတ်ဆုံးတော့မဟုတ်ဘူးဒီအထူးသဖြင့်ဒီနေရာဒေသမှာရှိရဲ့ဒီကုမ္ပဏီတစ်ခုရဲ့ဝန်ထမ်းတို့ဒီနေရာဒီပတ်သက်မဲ့မိုင်30 50တရာမှာနေရလူတွေရဲ့ဒီ credit လို့ခေါ်ရဲ့ဒီ score ပေါ့ယုံကြည်မှုပေါ့နော်မြန်မာအဲ့စနစ်ဆိုသိမရှိသေးဘူးအဲ့စနစ်နဲ့စုထားရဲ့သူကဒါဘယ်လိုပြောမလဲဟိုအကျိုးမြတ်မြူရဲ့ဘဏ်လုပ်ငန်းပေါ့အဲ့မှာကျွန်တော်ကလုပ်တင်နေတယ်ကျွန်တော်6လတော့ကျွန်တော်လုပ်ခဲ့လုပ်ခဲ့အခါကျတော့ကျွန်တော်မနေ့ကဟို8နာရီခွဲ9နာရီဆိုကျွန်တော်အလုပ်သွားညနေ3နာရီ4နာရီဆိုကျွန်တော်အလုပ်ဆင်းတယ်ပြန်ကြောင်းကျွန်တော်ညနေ9နာရီခွဲည10နာရီခွဲကြီးကျွန်တော်တက်အဲ့ခါကျတော့စာဘယ်လိုလုပ်လဲလို့မေးလို့ရှင်တော့ဒီအလုပ်ပါလေဒါပဲလုပ်ရတယ်စာအကြောင်းပါလေဒါပဲတွေ့တဲ့ခါကျတော့အဲ့လောက်ကြီးအပန်းကြီးတော့မဟုတ်ဘူးเนาะဒါပဲလေသူကလည်းသူတော့ဟိုဘယ်လိုပြောမလဲအချိန်တော့ပေးရအောင်ပေါ့ဟိုဒီညအကြောင်းတက်လာလေလုပ်ဆက်ရှိရလုပ်ပါပေါ့ဒါမှမဟုတ်စနေတုန်းကလည်းစာလုပ်ရအောင်ပေါ့အဲ့တခုပါပဲကျွန်တော်ကတော့တိတ်ထရီထူတော့ပေါ့သူကလူလေပတ်သွားအောင်ပဲဟုတ်ပါပြီအဲ့ကောအလုပ်နဲ့တစ်ဖက်ကြောင်းဝတ်တက်ခဲ့ဆိုတော့ဘလို့ challenge တွေကိုရေးဆိုင်ခဲ့ရလဲပထမကတော့ visa ပဲဘာလို့ဆိုနိုင်ငံတကာအကြောင်းသားဆိုလို့ရှိရင်တပတ်ကနာရီ40ထပ်ပုံမလုပ်အောင်လို့ဒီကိုအလုပ်လုပ်ဖို့ဒီအလုပ်ကိုစာသင်ခန်းဟို class တစ်ခုအနေနဲ့ဟို one credit ပေါ့နော်ဒေါ်လာ1000လောက်ပေးပြီးတော့ကိုအလုပ်ကလည်းလုပ်ရသေးရယ်ကိုရရပတ်စံတဲ့ဒေါ်လာ1000ကို class အနေနဲ့ပြန်ပြီး register လုပ်ရအောင်ပေါ့နော်ဒီဘာလို့ဆို visa ကဒီအလုပ်ကရိုးရိုးသူများလို့လုပ်လို့မမရဘူးကိုဟို visa restriction ရှိတဲ့ခါကျတော့ဒီအောက်ဒါကိုရတာ learning opportunity ကိုသင်ယူရဲစအတန်းတစ်ခုလိုမျိုးကိုကပြန် register လုပ်ပြီးအလုပ်လုပ်ရတာဆိုတော့ဒေါ်လာထွက်တာရောအဲ့တော့ကိုရရဲ့ပတ်သက်နဲ့ပြန်ပေးရတယ်သိမကြောင်နံပါတ်တစ်ခုရှိရတော့အတွေ့အကြုံပေါ့နော်ဒီအတွေ့အကြုံကိုကျွန်တော်ရအောင်စုထားပြီးရပေါ့အဲ့ဒါပါပဲအဓိကတော့ဒါအဓိက challenge ပေါ့အခက်ခဲရတော့ဒီနိုင်ငံတကာကျောင်းသားဖြစ်တဲ့အတွက်ဒီသူ့ရဲ့ visa ဟိုပြည်ဝင်ဝင် visa ရဲ့စီမင်းစီကနေအညီ live နာနေရလေနေရတဲ့ခါကျတော့တောင်းနေရပဲကို့အတွက်ကြံလို့อ่ะဟုတ်တယ်ပါဟုတ်ပါတယ်အဲ့တော့ဒီခက်ခဲတဲ့အများကြီးရှိခဲ့မှာပဲဥမာចောင်းလမ်းတစ်ဖက်ခက်ခဲရှိတာအလုံးနဲ့တစ်ဖက်ចောင်းတက်ရပါတော့အဲ့တော့ခက်ခဲပေါင်းဆောင်ကိုဘယ်လိုကြုံလာခဲ့လဲတခုရှိရကျွန်တော်ကဟိုအခက်ခဲရှိပေမဲ့ကျွန်တော်ကတငယ်ချင်းကောင်းနေရှိတယ်အဓိကဟိုကျွန်တော်ပထမဆုံးပြောချင်တာကဒီချိုးလူငယ်ចောင်းလာတက်တယ်နိုင်ငံကចောင်းသားရေပေါ့နော်အထူးသဖြင့်ကျောင်းလာတဲ့ခါကြလို့ရှိရင်ကျောင်းတက်တယ်ကိုဒီအတိုင်းဝိုင်းသူနိုင်ငံကကျောင်းသားအဖွင့်နေပဲဖြစ်ဖြစ်ကိုတက်တိုင်းပြည်ရဲ့အဖွင့်နေပဲဖြစ်ဖြစ်နေရများကျွန်တော်ကလည်းမဟုတ်ဘူးကျွန်တော်ကျောင်းတက်နေကဒီတမင်သက်သက်ဒီ mid west ပေါ့နော်လာနေကကျွန်တော်ကမြို့ပြပါနေအော်စတြေးလျမှာမြို့ပြပါကျောင်းတက်ဖို့ကကျွန်တော်ကဒီကဒေသခံသူနေနဲ့ကျွန်တော်မိတ်ဆွေဖြစ်ချင်တယ်သူတို့ရဲ့ရည်ကြည်မှုတွေသူတို့ရဲ့ဟိုဘယ်လိုပြောမလဲသူတို့ရဲ့ဒီဘဝကိုနားလည်ချင်တယ်ပေါ့အဲ့ခါကျတော့ကျွန်တော်ဒီ fraternity ဆိုတော့ကျွန်တော်ဝင်လိုက်တယ် fraternity sorority ဆိုတော့ဘာလို့ဆို Greek စနစ်ကလာသူကယောက်ျားလေးဖွဲ့မိန်းကလေးဖွဲ့ရှိရယ်ဗောနော်ဟိုအများအပြားဖြင့်ဒီ volunteering တွေပိုင်းလည်းလုပ်တယ်ဟိုပါတီလည်းလုပ်တော့ဗျာပြောမယ်ဆိုလို့ရှိရင်အပျော်ဟိုဘယ်ပြောမလဲဟို community အတွက်ဗောဟိုဒီလူဒီအဖွဲ့စည်းအတွက်လည်းဆိုဒီထိန်းသားဝန်ထမ်းတွေပိုင်းလည်းလုပ်တယ်ဗောဒီလူငယ်တဘာဝကလည်းပျော်တယ်ပါတီပေးရယ်ဗောအဲ့တော့ကျွန်တော် fraternity ကျွန်တော်ဝင်တယ်ဗောနော် fraternity ကလည်းဝင်ချင်တယ်ဝင်လို့မရဘူးဟိုကိုကကိုပေးဝင်အောင်ဟို6ခုလောက်ကိုလိုက်ပြီးတော့ဟိုဘယ်လိုပြောမလဲ pitch ရအောင်ခုနကပြောလို့အဲ့ခါကြလို့အဲ pledging လို့ခေါ်တယ်ပြီးတော့မှသူတို့ကလည်းကိုယ့်သဘောကျကိုယ်ကလည်းသူတို့သဘောကျရင်ပြန်ပြီး bit ဆိုပြီးပြန်ပေးရအဲ့အားမှတစ်စင်ကိုကြိုက်တာ1 2 3သူတို့ကြိုက်တာနဲ့ရွေးပြီးတော့မှနောက်ဆုံးရအောင်ပဲကံကောင်းတာကတော့ကျွန်တော်ဟိုဝင်ခွဲ fraternity ကကျွန်တော်အတွက်အရန်ကောင်းတဲ့ဟိုညီကိုတွေလို့တော့ခေါ်လို့ရတယ် brothers ပေါ့သူတို့တွေကကျွန်တော်အတွက်အမြဲရှိနေတယ်ပေါ့အဲ့တော့ဒါကျွန်တော်ဒီမှာရှိမှာလည်းကျွန်တော်အတွက်ကမိသားစုလို့ကျွန်တော်အတွက်မိသားစုဒီမှာရှိနေတဲ့အတိုင်းပဲအဲ့တခုကကျွန်တော်ရဲ့အခက်ခဲပါမဆိုကျော်လွားနိုင်တယ်ပေါ့နော်ပြီးတော့ကျွန်တော်မိပါဘူးကျွန်တော်မိပါလေကျွန်တော်ငွေကြေးရစတက်နိုင်တာသူကူညီထောက်ပံ့တယ်ဒါပေမဲ့ကျွန်တော်မိပါလေငွေကြေးချမ်းသာရည်မဟုတ်ဘူးဆိုတော့သူဟိုအတိုင်းအတာတစ်ခုပဲရှိတာပေါ့နော်ဒါပေမဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီမိတ်ဆွေတကယ်ချင်းတွေကအဓိကပါပဲဟုတ်ပါပြီအဲ့တော့ကိုအခက်ခဲအများကြီးကြုံရခဲ့ရမှာပဲပေါ့နော်အဲ့တော့အခက်ခဲတွေရှိတိုင်းမှာကြော်သားဖို့လေအကိုဘယ်ဟာရဲ့ motivation တွေစိတ်ခွန်အားပေးလဲအဓိကကတော့ဟိုကိုဘာလို့ခြင်းလဲဆိုတော့သိဖို့အရေးကြီးတယ်လောကကြီးကသိရမှာဟိုအကောငငယ်လေးနဲ့ကျွန်တော်ဟိုဟာနိုင်ငံရေးစိတ်ဝင်စားကြောင်းတက်တော့လည်းဒါနိုင်ငံရေးတိတ်ပတ်နဲ့ကျွန်တော်စားခဲ့ရပြီးတော့ကြာကျွန်တော်နောက်ပိုင်းတက်ရင်လည်းကျွန်တော်ပထမဆုံးကျွန်တော်အလုပ်တင်လုပ်တယ်လုပ်တဲ့ခါကျတော့ဒါနိုင်ငံသားအခွင့်အရေးကော်မရှင်ပေါ့ဒါလူခွင့်ရေးကော်မရှင်နဲ့ခက်ဆစ်စင်ပေါ့ဗျာမြန်မာပြည်မှာလို့ပြောရဆိုရင်
ไอ้နိုင်ငံသားခွင့်ရင်ကော်မရှင်မှာကျွန်တော်ပထမနှစ်ပြီးတော့ကျွန်တော်ကဒါဥပဒေ pre law ပေါ့เนาะဒီဥပဒေចောင်းသားဆိုတော့ကျွန်တော်အဲ့မှာ3လကျွန်တော်ပတ်သက်ကြားမရအောင်ကျွန်တော်တော့လှုပ်လိုက်တယ်လှုပ်တဲ့ခါမှာကျွန်တော်စဉ်းစားသဘောပေါက်သွားတာစဉ်းစားမိရတယ်ပေါ့เนาะကျွန်တော်ဒီနိုင်ငံသားခွင့်ရေးကိုကျွန်တော်စိတ်ဝင်စားပြီမဲ့ကျွန်တော်အဲ့လိုဘဝမျိုးကိုကျွန်တော်မနေနိုင်ဘူးဒီပတ်သက်လည်းတိတ်မရဘူးဟိုအများကျိုးစောင့်ပေါ့ကိုကျိုးကမအောင်ဘူးပေါ့ဗျပြောမယ်ဆိုရင်အဲ့တော့ကျွန်တော်စဉ်းစားတယ်ကျွန်တော်ဘဝကိုကျွန်တော်ကောင်းကောင်းနေခြင်းတယ်ကောင်းကောင်းတုံးကျင်တယ်ကောင်းစားကျင်တယ်ဟုတ်တယ်မဒါဘာမှရှက်စရာမလိုဘူးလေဒါလူတွေရဲ့အခြေခံကြရတဲ့စိတ်ခံစားမှုပဲအဲ့ခါကျတော့ကျွန်တော် finance ပေါ့ဘန်နာရေးရဒါလူအဖွဲ့အစည်းရဲ့အခြေခံကြဆုံးပဲဒီဥစ္စာဒနာ wealth ဆိုတဲ့ concept ကိုရအောင်အဲ့တော့ကျွန်တော် finance ကိုကျွန်တော်လေ့လာတယ်ဒါမှမဟုတ်ကျွန်တော်ဒီနိုင်ငံမှာနေကျင်တယ် finance ဆိုလို့ရှိရင်ကျွန်တော်နေခွင့်ရဖို့အဆင်မပြေဘူးအဲ့တော့ကျွန်တော်အတွက်ကနည်းပညာလိုတယ်ဒီက STEM လို့ခေါ်တယ် science technology engineering and mathsဒီအဲ့ဟောင်းလေးလာအကြောင်းသားရောဒီနိုင်ငံမှာနေဖို့များအဲ့ခါကျတော့ကျွန်တော်ဟိုတတိယနှစ်လောက်မှာကျွန်တော် MIS ပေါ့ Management Information System ပေါ့ဒီပညာစီမံခန့်ခွဲမှုပေါ့အဲ့ဒါကျွန်တော်ရဲ့ Finance အောက်ကနေပြီးတော့ကျွန်တော်၃ခန်းလောက်ကျွန်တော်ယူလိုက်တယ် Concentration ပေါ့နော်အဲ့ဒါ Liberal Arts ပညာရေးစနစ်ရဲ့အကျိုးသားချက်ကအဲ့ဒါပဲဘာလို့ဆိုတော့ကြောက်တက်နေတာမေတ္တာဆိုပြီးခွဲထားတာမဟုတ်ဘူးပထမတစ်နှစ်လောက်ကကြိုက်တဲ့ခန်းလေးယူပြီးတော့မှဒုတိယနှစ်ကျမှကိုကြိုက်တာစဉ်းစားပေါ့တတိယနှစ်ကျတော့ဒီကြိုက်တာစဉ်းစားရတာနေပဲကိုကြိုက်တဲ့ concentration ကို focus ပေါ့သူရဲ့ဟိုဘယ်လိုပြောမလဲဟိုဥတီရဲ့နေရာလေးယူလို့ရတယ်အဲ့ဒါကျွန်တော်ဆိုလို့ရှိရင်ဟို create တမာကျန်းစာအတန်းလေးကျွန်တော်ယူဘူးတယ်ဘာလို့ဆိုတော့ဘာသာရေး requirement ပေါ့နော်ဒီသူရဲ့ requirement ကြီးရှိရအောင်အဲ့တော့ဘာသာရေးအတန်းတန်းယူပါကျွန်တော်အစားတာ Buddhism ပေါ့နော်ကိုကပြမပြရလာတဲ့ခါကျစဉ်းစားဘူးဒါပေမဲ့ level ရတိတ်ခတ်တယ်ပါဠိ level ဆိုကျွန်တော်မမှတ်နိုင်ဘူးအဲ့ဒါကြောင့်ဟို Islam ပဲတူတူပဲဘာသာသိမထူဒါပေမဲ့ကျွန်တော်စဉ်းစားရင်ဒီ American ကဲဒါမဟုတ်ဒီကဘာကြီးမှာလူအဖွဲ့စည်းမှာအရေးကြီးဆုံးကဒီဘာသာရေးတန်ဖိုးကြီးနဲ့လူအဖွဲ့စည်းတိဆောက်ထားတာဟုတ်ဒီဤပညာသိပ္ပံဆိုမလားခင်ဗျာဟုတ်တယ်ကွာလူတွေကဒါဘာသာရေးနဲ့တိဆောက်ထားတာအဲ့ခါကျတော့ဒီဘာသာရေးမှာကျွန်တော်ယူတဲ့အတိုင်း Christian scripture ဆိုတာရှိရဲ့အဲ့ဒီတန်ကဒီ Christian တွေမဟုတ်ဘူးဒီ Abrahamic religion လို့ခေါ်ရမှာเนาะ Judaism ပါရဲ့ Islam ပါရဲ့ Christian ပါရဲ့ဒီဘာသာရေးသုံးခုရဲ့ကျမ်း Old Testament ပါအဲ့တန်ကိုသင်ပေးရအောင်เนาะကျွန်တော်အဲ့တန်ကိုကျွန်တော်ဒါယူရဲဆိုတာကျွန်တော်အတွက်ဟို knowledge gain ပေါ့အသိပညာတက်အောင်နောက်ပြီးရင်ဒီမှာဘယ်လိုပြောမလဲရင်ကျေမှုအခြေခံနားလည်အောင်ပေါ့ဒါပြီးတော့ကဘာကြီးဘယ်လိုဖြစ်နေလဲဘာကြောင့်ဘာကြီးဖြစ်နေလဲဆိုနားလည်ယူရဲအမကအသိမကောင်းဒါပဲကျွန်တော်အတန်းပြီးရအောင်ပေါ့အဲ့လိုအနေနဲ့တစ်စင် build up လုပ်သွားတာပေါ့เนาะခုနကပြောလို့ liberal education ရဲ့အာသာချက်ကအဲ့ဒါပဲဒီဤပညာစီမံခန့်ခွဲမှုခုနကကျွန်တော် geology တန်းနဲ့ကျွန်တော်ဒီကြောက်တုံးတွေတန်းနဲ့ကျွန်တော်ယူလိုက်သေးရဲ့အဲ့လိုမျိုးယူရင်းနဲ့မှတစင်ဒီ liberal arts education ကကျွန်တော်ကိုဒီဘတ်ဆုံတိအောင်ပြင်ဆင်ပေးခဲ့တာပေါ့အဲ့ဒါတော့ကျွန်တော်တို့အရေးကြီးဆုံးပဲလို့ကျွန်တော်ထင်တယ်ကျွန်တော်ဒါနီးပညာကျွန်တော်ကျောင်းပြီးတော့ကျွန်တော် political science နိုင်ငံရေးသိပ္ပံပြီးရင် finance MIS သုံးခုလုံးနဲ့ကျွန်တော်ပြီးသွားတာပေါ့ဟုတ်ပါပြီဆိုရင်ခုစပါပရိသတ်ကြီးခင်ဗျာကိုးစီရတဲ့အများကြီးသင်ယူလိုက်ရမယ်လို့ကျွန်တော်တို့ညွှန်လင်းပါတယ်တင်ပါတယ်ဟိုမတိရချင်တယ်မေးပါဟုတ်ကဲ့ကြားပါတယ်ဒါဆိုရင်ကျွန်တော်ရဲ့ပထမပိုင်းစီစဉ်ကိုမာရင်ပြီးဆုံးမှပြပါတော့နောက်ကျွန်တော်တို့အလုပ်ကိုင်းအကြောင်းကိုဒုတိယပိုင်းမှာဆွေးနွေးပါမယ်နော်ကျေးဇူးတင်ပါတယ်